ရုပ်ရှင်တေးသံဒါရိုက်တာယုံလီကတော့လက်ရှိမှာသူ့ရဲ့ငါတို့အားလုံးရဲ့မြေချင်းနဲ့ပြင်းပြင်းထန်ထန်ဝေဖန်ခံနေရတာပဲဖြစ်ပါတယ်။ယုံလီရဲ့ music video ဒီဆက်ပုံကတနင်္ဂနွေလုံးကပရိသတ်တွေနဲ့နားလက်မှုလွဲမသွားသလိုအမှုပညာရှင်ချင်းချင်းကပါစိတ်ပြည့်စီခဲရတာပဲဖြစ်ပါတယ်။ယုံလီကတော့သူ့ရဲ့အမာရည်အားလုံးကိုဝင်းချတောင်းမှန်ထားပြီးတောင်းဆန်းစုကြီးနဲ့တကွတနင်္ဂနွေလုံးကိုတောင်းမှန်ကြအောင်ပြောထားပြီးပြပဲဖြစ်ပါတယ်။ ယုံလေးရဲ့တင်းဆက်ဗုံမာရွွင့်မှုကြောင့်ဒေါံဆန်းစုကြီးကိုလေးသားချစ်ခင်ကြတဲ့အနုပညာရှင်တော်တော်များများနဲ့တကွအဆူတော်လင်းလင်းကျောက်ဆောင်စမိုင်းတို့ကပါပြင်းပြင်းထန်ထန်ဝေမံထားကြတာပါ အဆူရောလင်းလင်းကလူဖြစ်ဖို့တင့်လျော်နေတဲ့အမှုပညာဖန်ဒီမှုတွေဟာပိဋိတ်တွေအတွက်အစိတ်သိနေတာကလွှဲရင်အချာကျူတရားဘာမှမရှိနိုင်သည့်ပါပဲဓမ္မနယ်အာရမကိုဇွတ်မရမကတန်းဆွဲညှိပြီးဥညွတ်ခိုင်းတာဟာယခုရွေးကောက်ပွဲ2020တင်မကနောက်လာလက်တန့်တော့နိုင်ငံအနာကအဆက်ဆက်အတွက်ကြောက်စရာအကောင်းဆုံးအကြီးမားဆုံးပုံရံတူပါပဲ တရားမြတ်တလွတ်လွတ်ချင်းနဲ့မသွေးဆိုတဲ့စာသားဟာစိုးကောင်းအောင်ရေးထားတာမဟုတ်ပါဘူးချင်းနဲ့ရေးခဲမုံကိုလမ်းဘေးပလက်ဖောင်းတစ်ခုအပေါ်တွင်ပေါ်ဖော်မန့်အနိမ့်နဲ့အနှုပညာဆိုတဲ့ခေါင်းစဉ်တစ်ခုအောက်မှာမူအပြည့်နဲ့ရောစာပြလိုရခြင်းရနိုင်ပေနိုင်ငံရေးမှာတော့ရောစာပြလိုမရပါဘူး ချီတံပူးနဲ့ချီကုန်သိကဟာတတ်တတ်ရေကဲမှုတံပူးနဲ့ဂုံသိကဟာတတ်တတ်ပါဒီလိုနှိုင်းရတာဟာလေဘသူကောင်မှစော်ကားလို့ရတဲ့စိတ်မဟုတ်ပါဘူးစီလုံးစီခြင်းလို့ပါပြည်သူတွေအများစုလာမဲ့ရေကောက်ဝဲမှာဘသူကောင်မဲပေးရမယ်ဆိုတာသိတယ်အစိတ်သီးတွေတလုံးပြီးတလုံးလာကြလေဦးမယ်ဘာမှဝေဝါးစရာမရှိပါဘူးစကားမဆက်မဲစရင်စစ်ကြအောင်ပြုအရေးကြီးတယ်လို့ဝေမံပြောဆိုလာခဲ့တာပဲဖြစ်ပါတယ် ဒီဥဆောင်စမိုင်းကလေတူမရဲ့ Facebook စာမျက်နှာမှာအခုလိုရေးသားထားပါဗျ။စမိုင်းကတော့ယုံလေးကြီးလမ်းမှ स स ာတွေ့ရင်တော့လာမနှုတ်ဆက်ပါနဲ့ဆိုပြီးပြက်ပြက်သားသားပြောထားတာပဲဖြစ်ပါတယ်။ယုံလေးကတော့သူ့ကိုဝေဖန်ထောက်ပြတဲ့အမှုပညာရှင်တိုင်းကိုမျက်နာမပြဝံ့အောင်အာဏာရအကြောင်းသူ့ရဲ့ live video မှာတစ်ဆင့်ပြောကြားခဲ့ပါတယ်။ဒီလိုစိတ်ဝင်စားကြအကြောင်းအရာတွေကိုနေ့စဉ်သိရှိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားနိုင်ပါတယ်။အားလုံးပဲမင်္ဂလာရှိတဲ့နေ့လေးပိုင်ဆိုင်နိုင်ပါစေခင်ဗျာ။